မင်္ဂလာပါ K Zee YouTube နဲ့ RTS ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးမှာကတော့အစားအသောက်နဲ့ဆိုင်တဲ့ English ဝါဟာရများအကြောင်း Part 2လေးပဲဖြစ်ပါတယ် Part 1ကိုတော့ဒီဗီဒီယိုရဲ့ description ထဲမှာထည့်ပေးထားပါတယ် Okay စလိုက်ရအောင်ပထမအဆုံးတစ်လုံးကတော့ရေခဲကို English လို့ ICE ice ရေခဲ ICE ice ရေခဲတစ်ခေါက်ပြန်ပေါင်းကြည့်မယ် ICE ice ရေခဲနောက်တစ်လုံးကတော့ရေခဲမုတ်ကို English လို့ ICE ice CREAM cream ice cream ရေခဲမုတ်ပြန်ပေါင်းကြည့်မယ် ICE ice CREAM cream ice cream ရေခဲမုတ်ပြန်ပေါင်းရအောင် ICE ice CREAM cream ice cream ရေခဲမုတ်နောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့ chocolate ကို English လို့ CHOCOLATE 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 မြန်မာလို့ chocolate ပြန်ပေါင်းကြည့်မယ် CHOCOLATE chocolate မြန်မာလို့ chocolate နောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့ရေကို English လို့ WATER water ရေ WATER water ရေ WATER water ရေနောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့ဖြော်ရည်ကို English လို့ JUICE juice ဖြော်ရည် JUICE juice ဖြော်ရည်ပြန်ပေါင်းကြည့်မယ် JUICE juice ဖြော်ရည်ရမယ်နော်နောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့လက်ဖက်ရည်ကို English လို့ TEAT လက်ဖက်ရည် TEAT လက်ဖက်ရည်ပြန်ပေါင်းကြည့်မယ် TEAT လက်ဖက်ရည်ရမယ်နော်နောက်တစ်လုံးကတော့မြန်မာလို coffee English လို့ COFFEE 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 ပြန်ပေါင်းကြည့်မယ် COFFEE coffee ရမယ်နော်နောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့ no ကို English လို့ MILK milk no ပြန်ပေါင်းမယ် MILK milk no ပြန်ပေါင်းကြည့်ရအောင် MILK milk no နောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့ဒိန်ခဲကို English လို့ CHEESE cheese ဒိန်ခဲ CHEESE cheese ဒိန်ခဲပြန်ပေါင်းကြည့်မယ် CHEESE cheese ဒိန်ခဲနောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့ဒိန်ဂျင်ကို English လို့ YOGURT yogurt ဒိန်ဂျင် YOGURT yogurt ဒိန်ဂျင်တစ်ခါတော့ပြန်ပေါင်းကြည့်ပါ YOGURT yogurt ဒိန်ဂျင်ရမယ်နော်နောက်တစ်လုံးကတော့ top up ကို English လို့ BUTTER better top up BUTTER better top up ပြန်ပေါင်းကြည့်မယ် BUTTER better top up ရမယ်နော်နောက်ဆုံးတစ်လုံးကတော့ Cကို English လို့ OIL oil C OIL oil C ပြန်ပေါင်းကြည့်မယ် OIL oil C Okay ကျွန်တော်နဲ့အတူအတန်ထွက်လေးတွေတစ်ခေါက်လိုက်ပြောကြည့်ရအောင်အတူတူလေးလိုက်ပြောပေးနော်ပထမဆုံးတစ်လုံးကတော့ရေခဲကို English လို့ ice ပြန်ပြောမယ် ice နောက်တစ်လုံးကတော့ရေခဲမုတ်ကို English လို့ ice cream ပြန်ပြောမယ် ice cream ရမယ်နော်နောက်တစ်လုံးကတော့ chocolateကို English လို့ chocolate ပြန်ပြောကြည့်မယ် chocolate Okay နောက်တစ်လုံးကတော့ရေကို English လို့ water ပြန်ပြောမယ် water ရမယ်နော်နောက်တစ်လုံးကတော့ဖြော်ရည်ကို English လို့ juice
နောက်တစ်လုံးကတော့လက်ဖက်ရည်ကို English လို့ teaနောက်တစ်လုံးကတော့ coffee ကိုတော့ coffee ပြန်ပြောမယ် coffee ရမယ်နော် Okay နောက်တစ်လုံးကတော့ no ကို English လို့ milk ပြန်ပြောမယ် milk ဒိန်ခဲဆိုတာရှိတယ်ဒိန်ခဲကို English လို့ cheese နောက်တစ်မျိုးကတော့ဒိန်ကျင်ကိုတော့ yogurt နောက်တစ်လုံးကတော့ ထောပတ်ကို butter နောက်ဆုံးတစ်လုံးကတော့ C ကိုတော့ oil ရမယ်နော်ဟုတ်ကဲ့ပါဒီသင်ခန်းစာဗီဒီယိုလေးကိုသဘောကျနှစ်သက်တယ်ဆိုလို့ရှိရင်တော့ like and share လေးလုပ်ခဲ့ပေးကြပါဦးနော်ဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ရဲ့အမြင်ကိုလည်း comment မှာရေးခဲ့ပေးကြပါဦးနော် Okay K Zee Facebook နဲ့ YouTube channel ကနေဒီလိုသင်ခန်းစာဗီဒီယိုတွေကိုအမြဲတမ်းပုံမှန်တင်ဆက်ပေးနေမှာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ K Zee Facebook နဲ့ YouTube channel ကို like follow subscribe လေးလုပ်ခဲ့ပေးကြပါဦးအားလုံးကိုကျေးဇူးတင်ပါတယ်